ဒီကနေ့ကောင်းသောအဖြစ်နာနာကံဝင်ကျေးဇူးရှင်မန္တလေးကမ်းကျောဆရာတော်မကုတီဝင်းနေ့ညီမပြည်စေကျူစာတီကိုင်းမှာစစ်စစ်ကြီးမန္တလေးလေးနေ့စစ်စစ်များအားခလုတ်ပါပြပေးမိမိအချင်းချင်းကောင်းရာပြုလိုက်ပါတယ်ရှင်။